ဒါမင်းလိုက်ဖို့ဆုံးဖြတ်လိုက်တယ်ဒါမင်းတွေ့တော့ကောင်းဆုံးဖြစ်မယ်တခင်ကတွေ့တော့ဆုံးရှုံးလိုက်ရခြင်းပါရင်တရှိသမျှပေးဆက်ခဲ့တယ်ငါဆွမ်းရှိသလောက်ချစ်ပြခဲ့တယ်ဇလန်ဆုံးတော့ငါတယောက်ထဲပါပဲ